မအောင်လို့ဖတ်တဲ့စာကဏ္ဍကနေကြိုးစို့လိုက်ပါရရှင်မြန်မာနိုင်ငံအမည်ဤတမိုင်းကိုတင်ဆက်လိုက်ပါရရှင်ဆောင်းဝါးလေးကိုတော့ ရှေ့ပြောင်းလာခဲ့ကြပြီပကံပီကိုတီထောင်ခဲ့ကြကမိမိကိုယ်ကိုမရမဟုခေါ်ဆိုခဲ့ကြသည်မြန်မာ၏အစောဆုံးအထောက်အထားမှာတထောင်တရနှစ်ခုနှစ်တွင်ရေးထိုးခဲ့သောမွန်ကျောက်စာတစ်ချက်တွင်နိုင်ငံအမည်ကိုမရမမိုင်းမာမိုင်းမာမရမဟုစလုံးပေါင်းထားသည် 1996ခုနှစ်ကရေးထိုးခဲ့သည့်မြန်မာကျောက်စာမှတ်တမ်းတွင်လည်းနိုင်ငံအမည်ကိုမရမဟုရေးထိုးခဲ့သည်ရှီဟောင်းကျောက်စာများမြန်မာ၏ပထမဆုံးအသုံးအနှုန်းမှာပကံမြေပေါ်တွင်တည်ရှိသောအေဒီ1569မှာပကံမြေပေါ်တွင်တည်ရှိသောအေဒီ1059မှာပကံမြေပေါ်တွင်တည်ရှိသောအေဒီ1569မှာပကံမြေပေါ်တွင်တည်ရှိသောအေဒီ1059မှာပကံမြေပေါ်တွင်တည်ရှိသောအေဒီ1059မှာပကံမြေပေါ်တွင်တည်ရှိသောအေဒီ1059မှာပကံမြေပေါ်တွင်တည်ရှိသောအေ
ပကံပြားရိုက်တွင်ထားရှိသောဧဒီ1၄၅၄အမတ်ကြီးတင်ကတူရေထုတ်ခဲ့သည့်တောင်ကူနီ၆၀၏စာကြောင်း၏၁၄မှ၂၅အကြာတွင်အမတ်ကြီးတင်ကတူသည်စီညင်းတို့ဖြင့်အိယာမှနူတော်စီစဉ်ကိုလိုသည့်ဖြင့်စီသည်ပတာသည်ကလာပန္ဒရာမြန်မာပန္ဒရာ၂၀တုံးဦး လူရန်မာကြောင့်ရေးထိုးထားရာမြန်မာဟူသောဝေါ်ဟာရကိုတွေ့ရလေသည်ထိုကြောင့်စာသည်လက်ရှိပကံပြလိုက်တွင်ပြသထားသည်ကိုလည်းတွေ့ရပါလိမ့်မည်တင်ကသူကြောင့်စာထက်စောရွေဧဒီ၁၄၂၀မွန်ပါတာဖြင့်ရေးထိုးခဲ့သောကျန်စစ်သား တက်ဂရစ်956ရေထိုးခဲ့သောကျောက်စာတစ်ချက်၌လည်းတွေ့ရပြီးမြန်မာပြည်ဟုရေထိုးထားသည်ထိုကျောက်စာသည်ရနနာကုံထန်းကျောက်စာဟုအမည်ရ၍ရှေးဟောင်းသူတေသနာဦးစီးဌာနသည်ကျောက်စာအမှတ်၄၃ဟုနံပါတ်စဉ်တတ်ထားသည်ကျောက်စာဖြင့်မလုံလောက်၍အခြားတစ်ခုထက်ရှာရမည်ဖြစ်သည်ဖြင့်ပုံနှိပ်စာပေစာရှာဖွေရန်မဖြစ်နိုင်သည့်အတွက် မင်းစာကိုစဉ်းစားရပြန်သည်ကံကောင်းထောင်းမစွာဖြင့်ပကံဖွားစောရွာအတွင်ဖျားတဆူ၌မြန်မာပြည်မရရဲ့သေးသေးတင်မရေးချပါတော်ရရဲ့ညတ်တာမြန်မာပြည်ဟူသောအတုံးကိုထိုဖျားနိုင်ရန်တွင်မင်းစာဖြင့်ရေးသားသုံးဆွဲခဲ့သည်ထို့ကြောင့်ပကံခေထောက်ထားများလုံလောက်သွားပြီဖြစ်သည်ပကံခေနောက်ပိုင်းသကိုင်းပင်ရအင်းဝကုန်းမောင်ခေ ရနာပုံခေတ္တလျှောက်လုံးကျောက်စာမင်းစာပုံနှိပ်စာများတွင်မြန်မာမြန်မာမြန်မာဟုရေးထိုးခဲ့သည်ရေးထိုးပုံမှာမရရဲ့ငါတာမရေးချမြန်မာမရရဲ့သေးသေးတင်မြန်မာရေးချမမရရဲ့မနှလုံးစဉ်ရေးချမြန်မာဟုမျိုးမျိုးရေးထိုးခဲ့ကြသည်မြန်မာဟုသောအမည်နှင့်ဆက်လင်း၍ မြန်မာဟူသောအတုံးမှပြောင်းလဲလာသောအမည်ဖြစ်သည်ဟုရှေးကဝီကျိုပြုခဲ့ဘူးသည်တရုတ်တို့ကမြန်မာကိုမြန်ဟုခေါ်သည်ရှန်တို့ကမန်ဟုခေါ်သည်ဂုံးမောင်ခေဦးခရစ်နှင့်1948ခုနှစ်မြန်မာတက္ကရာ1316ခုနှစ်တွင်ဒုတိယကျော်အောင်စံသားဆရာတော်ပြုစုခဲ့သောဝေါ်ဟာရထပကာသနီကျမ်းတွင်မြန်မာဆိုသည်မှာမြန်သည်မသည်ဟူသည်သဘောဆောင်သည်ဖြင့်မြန်မာဟု သာရေးသားတင်ကြောင်းရဲနာဘုံခေတ်တွင်ဥပမာအတင်ပြုစုသောရွှေနန်းသုံးဝါရာပြည်တံကဖွင့်ဆိုထားသည်ကုံမောင်ခေတ်ကမင်းတို့မင်းဒီနယ်မိမိကိုယ်ကိုမြန်မာလူမျိုးတို့၏ဘယင်ဟူ၍ဤညွှန်းခဲ့သည်ထိုချိန်ကမြန်မာဘယင်တို့သည်အကြားတိုင်းသားဒေသများထိပါအုပ်ချုပ်လာနိုင်ပြီဖြစ်သည်ဒီပေါ်မင်းကိုယ်တိုင်ကျမ်းများတွင်မြန်မာလူမျိုးမြန်မာဘာသာမြန်မာစကားဟု မရရဲ့မနှလုံးစဉ်ရေးချမြန်မာဟူသောစကားဖြင့်ရေးသားရန်အနက်အဓိပ္ပာယ်နှင့်တကွသတ်မှတ်ထားသည့်ရှေးရခင်ကမြန်မာ၏ရရဲ့ကိုရှာလိတ်တံဖြင့်ဖတ်သည်ရှေးကာလကြာလာသည်နှင့်အမျှ
to Charlie de Male Piagre Dabi Pibi, Yaku, Chapelle de Piladi. Marema who Payami Tindi, Yakumu, Myanma who Patti. Tuja, Myanma who do Wohara di, a dead tea twin you either though no mohobe. Myanma Sabi Potron Gaza, she knitted on Kangadega, a thong bukedi. Tangoya, Sally, who knitting Yangum your pencil at night. Myanma Alin Sabo Nate I go Quimby, Myanma Alin that is a dead. The new light up Bama and me Pier Travelling, Tong Jay, the name Lapo do Tauja name Yanai. ထုတ်ဝေခဲ့သည်ဗမာနိုင်ငံဟုစာပေရင်စတင်ရေးသားသည်မှာ တို့ဗမာစီယုံနေမြန်မာရှမ်မွန်တရုတ်ကလာလူမျိုးစုံပါရှိပြီးအားလုံးသည်တို့ဗမာတခင်ဖွဲ့ခံကြသည်ယနေ့အထိလူသိများသောတခင်ဗတ်တင်ရဲဘော်ကိုရှယ်သည်ဘင်္ဂလီလူမျိုးတခင်ကျော်စိန်ဘုံမိုးညိုတခင်သစ်ဘိုးစောနောင်တခင်ငွေဘိုးစောအောင်တို့သည်ရှမ်လူမျိုးတခင်စိန်ခိုးသည်တရုတ်လူမျိုးတခင်ခသည်ကလာလူမျိုးတခင်တာခင်သည်ရှမ်ကလာကဗျာဖြစ်သည် တို့ပြင်မြန်မာနိုင်ငံဟူသောအမည်သည်မြန်မာပြည်ထရေးနှင့်အင်္ဂလိပ်ကိုလိုနီဆိုရာတို့ကသုံးဆွဲသည့်ဖြစ်ရာပြည်ထရေးစနစ်နှင့်ကိုလိုနီစနစ်ကိုတိုက်ဖြတ်သောတို့ဗမာစီယုံကထိုအမည်ကိုဆက်လက်မသုံးလိုကြောင်းနိုင်ငံအမည်သစ်ကိုရှာဖွေရာတွင်ဗမာကိုသုံးသောအရက်သားဆင်းရဲသားတို့နှင့်နီးစပ်မှုရှိသလိုပြည်သူလူထုကအလွယ်တကူလက်ခံနိုင်မည်ဟုယူဆကြောင်းရှင်းလင်းထားသည် ထိုကဲ့သို့စာပေရေးသားပြောင်းလဲမှုကိုမြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားသမဂ္ဂကလက်ခံတော်လဲမြန်မာအလင်းတရင်စာနှင့်ဒုရိယတရင်စာကလက်ပခံပြီး၎င်းတို့ရဲ့သည်မြန်မာတပ်ပုံကိုဖျက်ဆီးခြင်းဖြစ်သည်ဟုဦးစိန်းနှင့်ဦးဘဘေကတရင်စာများမှရေးသားကြသည်1946တွင်ပြည်ထောင်စုမြန်မာနိုင်ငံဟူသောတရားဝင်အမည်ဖြင့်လွတ်လပ်ရေးရရှိခဲ့သည်ထိုနှစ်ကပြတ်တန်းခဲ့သောနိုင်ငံသားဥပဒေအရ မြန်မာနိုင်ငံသားများကိုယ်တိုင်မကလူများစုမြန်မာတိုင်းသားကိုလည်းရည်ညွှန်းသည်သို့သောဆိုရှယ်လစ်ခေတ်ထောက်960ဆယ်နှစ်အသည့်ရေးဆွဲခဲ့သောနိုင်ငံသားဥတွေတွင်မြန်မာလူမျိုးကိုဗမာလူမျိုးဟုပြောင်းလဲတတ်မှတ်ခဲ့သည်လူလတ်ရရှိခြင်းကအင်္ဂလိပ်လိုရွေးချယ်ခဲ့သည့်အမည်သည် ဘူရင်းနဲ့ရှေ့ကွင်းဆက်ကသဘောကတော့နိုင်ငံသားအတိုင်းပြည်ကလူမျိုးတွေနဲ့စတင်တည်ဆက်တဲ့အချင်းတွေကလေးကဖြစ်သည့်အိန္ဒိယမှာရှိတဲ့လူမျိုးတွေကမြန်မာတွေကိုပရမပြမစာကိုပရမီလို့ခေါ်ကြသည်ဒါဟာမြန်မာတွေမိမိကိုယ်ကိုညွှန်းဆိုတဲ့စကားအရသူတို့နဲ့နီးစပ်တဲ့အတန်ထွက်ကိုခေါ်ဆိုခြင်းဖြစ်သည့်စာပေအရမဟုတ်ဒီအိန္ဒိယအခေါ်ကိုဆက်660ရာစုလောက်မှာအိန္ဒိယကို ပထမဆုံးကျင်ရောက်ရှိလာတဲ့ပေါ်တူဂီလူမျိုးတွေကမွေးစားပြီးမြန်မာတွေကိုသူတို့အတန်ထွက်နဲ့ဘာမနီယာလို့ပီအာရာအမ်အန်အိုင်လို့ခေါ်တယ်ဒီအခေါ်ကိုပဲအင်္ဂလိပ်တွေကဆက်ရှိရာစုလောက်မှာထပ်မံမွေးစားပြီးမြန်မာတွေနေထိုင်တဲ့နေရာဟာဘာမှဖြစ်လာတယ်တချို့ကဗမာတီဗမာမှာဆင်းသက်လာသည်ဟုယူဆကြသည် ယင်းမြန်မာစကားလုံးဒီပင်လင်အိန္ဒိယဝေါ်ဟာရဖြစ်သည်အိန္ဒိယသားတို့ကဗြဟ္မပုဒ္ဒရမြစ်အရှိဘက်ဒေသတစ်ခွင်လုံးကိုဗြဟ္မာတိတဟုခေါ်ကြောင်းဆင်မြစ်ကိုအေယာဝတီဟုခေါ်ကြောင်းအေယာဝန်ညီမြချင်းဆင်ဝတီမြစ်ဗြဟ္မမြတ်သောပုဒ္ဒရတန်အိန္ဒိယသားတို့သည်ပြူခိကဝင်ကုံသွယ်ကူးလူဆက်ဆံမှုများရှိခဲ့ရာ၎င်းတို့ဘာသာစကားများရောနောလာသည်မှာသဘာဝပင်ဖြစ်သည် သမိုင်းကျောက်စာထောက်ထားသူတေသနာရစတင်ဝင်လာခဲ့တဲ့အချိန်မှာအထက်မှာဆိုခဲ့သလိုမြန်မာလို့သာခေါ်တဲ့အတွက်လူမျိုးနံမည်အနေနဲ့မြန်မာကမူလဗမာကဆင့်ပွားဖြစ်တယ်ဆိုတာထင်ရှားတယ်။ဘယ်နိုင်ငံသားမှမဆိုမြန်မာလူမျိုးတွေကိုခေါ်ရင်သူတို့ကြားရတဲ့စကားတန်ဗမာကိုသူတို့ရှာနဲ့နီးစပ်တဲ့အတန်ထွက်နဲ့ခေါ်ဆိုမှသာဖြစ်တယ်။ ဒါပေမဲ့ဒီနေရာမှာသူတို့မဖတ်တတ်တဲ့စာပေအရေးသားအများစုသုံးနဲ့
Miamago, Chebu, Macoso, Nainago, the deep Puava, Medaja, Numuja, Alunga, Miamarigo, Corret, Niama, Saga, then Pamago, a Chebu, Cogere, Ubama, Tainwiga, Miamarigo, Pamalo, Corret, the Yoke Badama, Miamamigo, Patamazo, Twishimuma, Taunia, Kona set, Tonku, Nedwin, Pippi, at the Tremien, who ye yita tare. Yakuri, Miamago, at the Tremien Tiam, who ye lea shire, BNM Bada Drinle MRE and DREN Lo Ye Biro, Totio Kowama, Mientian Sudo, Tio Kowama, Sinta Lavare, Athan Badare, Ahom Pine, Ahom Kinem Ga, Payin Tukapa Me, SUKAPHAAD, Mimavigo Satin, Twishi Singa. MENDEX, MENDEX, MEN NINGE, WHO KOSU GERE, ATAM BIGO, MIMORU JUJORE, KALARIGO, MENDO INIYE MIALO, KOSU JARE. ENGLISH AGA LOPANG MA, BURME SURA BIN, MUGUERE, MIUMIO, SHIGERE, UBAMA, BERMAH, BIRMAH, BRAMA, BURMAH, NAPAIN JAMA LUMIO NEME, BURMA ga ati phit bi koloni phit de chain ma le nai ngan ami ba BURMA so bi taya win yong tong kho phit la ga de myama lu myo de go do BURMA barman BURMA si barmi so bi tong nong ga de naw pai ma BURMA sa long paung di san phit la ga de 1948 khu nit ma myama nai ngan ha english sa long paung ma Union of Burma, who thought the Yawi and Mipi Lula Yashigere, Tobin, Tom Goya, Shisako Kunimale, the Yawi and Migo, Union of Myanmar, who you Taman Pianlegere. Ingale and me did Myanmar go, Gula the Magaga, the map you, me Pian Chang Chinya Chabi, Nahaya Dre, a poem I am Yale, to a me digo, though no danger, I don't get it. နောက်တစ်ဆယ်ခုနှစ်မှာစာပြေကမ္ဘာနိုင်ငံ Colony kit, don't know Peter Parma, who you da, select, cover, don't swear any jabare. Reference Miagaro, Hall, DGE, 1960, pre-began Bama. Do a mazi on the mine, buzu ye, a poet, tanguya conna set cha. Do a mazi on the mine, yangon tingi, BBC. Nigos ega, do a ma wada, began jowsam ya. Lagano go. ညွှန်ထားတာကိုတွေ့ရပါတယ်အမည်ပညာပေါ်မှာအတော်တင်ပြနေတဲ့တကယ့်ဤမှန်ချက်ပန်းနိုင်ဖြစ်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုစီတိုတာစီမံ၍မဟာအောင်လို့ဖတ်တဲ့စာများကိုဆက်လက်တင်ဆက်ချင်ပါသေးတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျမတို့တာပါ